မနေ့က30အထိပြောပြီနော်ဒီမှာ17ကကျဲဆိုရင်အမကိုပြောတာမမဒီဥစ္စာကတီလို့ပြောမှာတီဆိုရင်ညီလေးမောင်လေး73မိတ်ဆိုရင်ညီမလေးဒါလေးအခုလောက်စတင်တဲ့ဟာလိုက်ဆိုပြီးရင်နောက်ရက်ကျရင်စကားပြောပုံကိုပြောပြမယ်ဒီစလုံးစီပုံလေးပေါ့နော်မိတ်ဆိုရင်ညီမလေးညီမပေါ့နော်နံပါတ်14ကရဲဆိုရင်ဖိုး姐မမကျွန်တော်ရဲ့မမမနေ့ကတင်ပေးတယ်နော်我的ဒီမှာကြည့်လိုက်我ပြီးရင်ဒီခွန်တော့မှာ我的ကျွန်တော်ရဲ့မမဆိုရင်姐我的姐ကျွန်တော်ရဲ့မမ我的弟弟ကျွန်တော်ရဲ့ညီလေး我的妹妹ကျွန်တော်ရဲ့ညီမလေး我的爷爷ကျွန်တော်ရဲ့ဖိုးသူကကျွန်တော်ရဲ့ဖိုးဖြစ်တယ်他是အဲ့လိုမျိုးတွေထည့်ရတယ်ပေါ့နော်ဒီမှာနံပါတ်15ကနိုင်ဆိုရင်ဖွာရဲနိုင်ဆိုရင်ဖိုးဖွာဒီ16ကချွီလို့ဖတ်တယ်နော်ချွီဆိုရင်တွားတယ်ခုနကတော့老师ပြောတယ်စလုံးစီတယ်ပေါ့နော်ချွီဆိုတွားတယ်ဘယ်သူတွားကျွန်တော်တွားလာလားနင်တွားတာလားကျွန်တော်တွားတယ်ဆိုရင်ဝေါ်ချွီနင်တွားတယ်ဆိုရင်ညီချွီအဲ့လိုမျိုးနင်တွားမှလားညီချွီမဆိုအဲ့လိုမျိုးပေါ့နော်16ကလိုက်လဲအိုင်လိုက်ဆိုရင်လာဒီ18ကမာဆိုရင်လာတလား吃饭吗他们沙拉你吃饭吗你他们沙拉你吃饭吗你要吃饭吗အဲ့လိုမျိုးလေးစကားပြောလို့ရတယ်ပေါ့နော်နံပါတ်20ကပါလဲဆို上အဲ့လိုမျိုးပြောတယ်上ဒါတူကထွက်လို့မရဘူးမြန်မာစာနဲ့ထွက်မရဘူးရှင့်လည်းပဲဖြစ်တယ်上လို့ပြောရမှာနော်上ဆိုရင်တက်တီနောက်တစ်ခုကျတော့အပေါ်နံပါတ်20က下ဆိုရင်ဆင်းတယ်下来ဆင်းလာခဲ့ခုနတော့来ဆိုလာတယ်လေနော်来ဆိုလာတယ်ဆင်းလာဆိုရင်下来ဆိုဆင်းလာတယ်上来ဆိုရင်တက်လာခဲ့ဆင်းလာခဲ့တက်သွားဆင်းသွားအဲ့လိုမျိုးလေးတွေရှိတယ်နော်ဒီ下ကဆင်းတယ်ပြီးရင်နောက်တစ်ခုကအောက်ဒီတစ်ခုက上ဆိုရင်အပေါ်အောက်သူရဲ့အဓိပ္ပာယ်နှစ်ခုရှိမယ်အပေါ်အောက်လဲရတယ်တက်တယ်ဆင်းတယ်ဆိုရင်လည်းဒီ上နဲ့下နဲ့ကိုသုံးတယ်နောက်တစ်ခေါက်ကြည့်မယ်နံပါတ်17က姐弟弟妹妹爷爷奶奶去来妈上下အဲ့လိုမျိုးတွားမယ်နော်ကိုယ့်ဘာကိုယ်လေးလိုက်ဆိုကြည့်လိုက်နောက်ရကြရင်စကားပြောလေးသင်ပေးမယ်နော်